Hello, hello. Hello, my name is Taro. Micro is not sure if it is 22W50 ပါလေချက်စ်ပုတ်ပေါ့နော်ချက်စ်ပုတ်လေးလေးပါမယ်ကျွန်တော်တို့သိမပြောင်းဘူးပေါ့နော်ဒီမှာကျွန်တော်တို့ဒီနောက်ခံပက်ဂရောင်းတော်တော်ပြောင်းသွားတယ်ဆိုတော့ကျွန်တော်တို့ဒီမျိုးစကွန်းကိုဆက်လောက်ကြည့်မယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ဒီမျိုးစကွန်းမှာဆိုရင်နောက်ခံပက်ဂရောင်းတော်တော်ပြောင်းသွားတယ်ဆိုတော့ဒီမှာဒီ ပြီးတော့ကျွန်တော်တို့ဒီစနက်ရှော့မှာပဲတိုးလာတဲ့အချစ်မန်နောက်တစ်ခုရှိတယ်ပေါ့နော်အဲ့ဒါကတော့ဒီတခြားအချစ်မန်နေရာတော့ရှိပြီးသားပေါ့နော်အဲ့ဒါတော့ပါတယ်လဲဆိုတော့နောက်တစ်ခုကဒီအဲထဲမှာပေါ့နော်ဒီထဲမှာဒီအဲဒီမှာဒီအကြတော့ဟွန်ဒါစကွဲဟောင်း 那是你喊我喊出来不咯？阿拉罗的，这个算咋的？话的，哎，的，以前是第二下的不咯？哎，的，阿发阿的这个太多了不咯？的，flying呢，阿发把妈呀嘛不咯？的，好的，维格西亚不咯？好的，维格西亚嘛，当初阿发阿的这个太多了不咯？的，flying呢，阿发把妈呀嘛不咯？的，好的，维格阿发公路亚嘛还嘛？flying呢，阿发把妈没，阿罗第二的太多了呢？所以，阿罗的，曼谷罗双排有八个，吃了几枚？所以，阿罗的西马下对来的排完了，这个季节不咯？的，阿好，我送，好送的西，阿罗的嘛，当年我嘛来嘛，阿米的嘛，阿月，雪的嘛，阿月多一点不咯？阿罗，阿罗的，snatch 嘛，买台湾咯，的面积小喏嘛，喏，得厉害的酷白些，酷傲嘛，喏，面积小的面还一个喏，小的撇到位。比如拿的酷啊，叫做就是的sugar ဒီပံမှုတွေပေါ့နော်အားတွေကိုဒီရှော့မှာမှာစိုက်လို့မရဘူးပေါ့နော်အခုဆိုဒါကိုပြင်လိုက်ပြီပြင်လို့ဒါစိုက်လို့ရပါပြီဆိုတော့ဒီကမြေကြီးလုပ်တဲ့အတိုင်းအကုန်လွှဲလုပ်လို့ရတယ်ပေါ့နော်မြေကြီးတိုင်းပဲရှော့ပုံစံလေးဖြစ်သွားတယ်တိုင်းပဲဒါဒီပြောင်းလဲသွားတယ်ပြီးတော့အဲဒီမှာကျွန်တော်ရောက်တိမ်မပြောင်းပါဘူးဒီအမြင့်တိမ်မှာဒီ ဒီပြောင်းတော့တစ်ခုကကျွန်တော်ဒီနေရာကတော့ဒီဘူးတွေနဲ့ပေါ့နော်ဘူးတွေနဲ့ဒီလိုပုံထားတဲ့နေရာအဲ့ဒါအရင်တော့မရှိဘူးပြီးတော့နောက်တစ်ခုကကျတော့ဒီဘူးတွေကဒီသူ့ပေါ်မှာခုံရင်ဟိုမလို့ဘူးတယ်အတန်မထွက်ဘူးအတန်မထွက်ဘူးဆိုတဲ့အတိုင်းပဲအရင်တော့ဒီဘူးတစ်မျိုးပဲအတန်မထွက်တာပေါ့နော်အခုကပါပါရွာလဲဆိုတော့ကျွန်တော်ဒီကပ်ပတ်ပေါ့နော်ကပ်ပတ်ပေါ်မှာလို့ခုံရင်လည်းဘာမှပ
အော်ပြန်မှာကြည့်တော့ဒီနေရာလေးပါပဲညာလေးမှာဆိုရင်တော့သူကလက်ချောင်းလိုက်အတက်နေပြီလေပြီးတော့ထွက်ကြတော့ဒီကားဘက်ကမှခုံရင်တော့တော့ကတော့ကြောက်တော့ဟိုးဝါလာဆိုတာထားလိုက်ပါတော့ပြီးပါမယ်ကျွန်တော်ဒီပါတော့ပြရပါတော့နော်ဒီနေရာလေးကိုထိတ်လိုက်ထိပြီးအောက်ဒီဆင်သွားလိုက်ပါတော့ဒီနေရာလေးပါနော်အဲဆိုရေခဲလေးရှိတယ်ဆိုတော့ chest တစ်ခုဒီမှာဆိုရေခဲနဲ့အစာရည်နဲ့ပါနော်ဒါတော့အစာရည်တူတောင်းတဲ့အခန်းလိုပုံစံမျိုးဖြစ်မှာတယ်အဲ့တော့ကြော်ပြရည်နဲ့ဟာဒီပစ္စည်းအတူအစ်စ်ပေါ့နော်ဒီအိုက်တမ်အစ်စ်တခုအိုက်တမ်အစ်စ်တခုပါအဲ့ခဏလေးကြော်ရှာလိုက်အောင်ဟောဒီမှာမအားကိုရှာဆိုတဲ့ဥစားပေါ့ဒီတည်းကဥစားရည်ကတော့လူတွေကတော်တော်ကောင်းတယ်ပေါ့နော်ခုနဆိုတဲ့ production full armor တွေအမတိုင်းမောင်းပါတယ်ဒီဟာတွေကဘာလို့လို့ရလဲဆိုတော့ကျွန်တော်ဒီ compass ပေါ့နော် compass တခုယူလိုက်အဲ့ compass နဲ့ဒီဟာနဲ့ရောရမှာပေါ့နော်ရောလိုက်ဒီ recovery compass ဆိုတာရရပေါ့နော်ဒီ recovery compass ကဘယ်လိုလုပ်လဲဆိုတော့တော်တော်အသုံးဝင်တယ်ပေါ့နော်ဘယ်လိုနေရာမှာလဲဆိုတော့ဒီ hard core ဆိုတာအသုံးဝင်မှာမဟုတ်ဘူးပေါ့နော်ဘယ်လိုမျိုးလဲဆိုတော့ဒီကိုတေသွားတဲ့နောက်ဆုံးတေသွားတဲ့နေရာကိုဒီကပြတာပေါ့နော်ဒီကကိုဒီနေရာမှာတေသွားတယ်ဆိုရင် MPD compass လေးကိုကြည့်ပြီးတော့အဲ့နေရာကိုသူတူတည်တဲ့နေရာကိုပြလိုက်သွားမှာပေါ့နော်တော်တော်အသုံးဝင်တယ်ဆိုတော့ဒါလေးလည်းရှိတယ်ပြီးသွားပြီဆိုတော့ကျွန်တော်နောက်တစ်ခုကဒီဝါနန်ပေါ့နော်ဝါနန်ပြဝါနန်မလို့ကောင်းတော့တော့ရှိတယ်ဆိုတော့ကျွန်တော်ဒီကောင်ကဘယ်လိုမျိုးသူ့ရဲ့ပေါင်အတိတ်ကဘယ်လိုလဲဆိုတော့ကျွန်တော်ပြမှာပေါ့နော်ပြမှာဆိုတော့အရင်ဆုံးကျွန်တော်ဘလော့နည်းနည်းယူလိုက်မယ်ဘလော့နည်းနည်းယူလိုက်မယ်
ตัวพี่ส่วนเองอามาเรียนเนี่ยวัวไล่มาเนาะสรุปจะถ้ามาอามาเรียนก็วัวไล่มาเนาะเนี่ยตอนแรกฟูอ่ะมาพี่ก็รู้เรื่องปลาหลอดเนี่ยเนี่ยอยู่ไล่พี่สรุปจะที่วัวไล่ของขอจีอ่ะเฮ้ยไล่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 แล้วตัวปลาหมิวรู้เรื่องสรุปจะพี่อ่ะเนาะแล้วเนี่ยดิจิตอลไล่เจ็บมาเนาะตัวเอ็นว่าส่วนเองที่อเมียนมาเนาะอเมียนปลาหลอดอ่ะที่คนนั้นปลาหลอดมาดีวะเนาะไอ้คนชอบปลาหลอดคนนั้นปลาหลอดที่แบบดูมีอะไรนะวะเนาะคู่ส่วนเนาะตัวนั่นสังอบลอปลอนน่ะเสร็จแล้วแต่อะเราอยู่อเมียวขมาเลยอ่ะวะเนาะอเมียวอันไหนวะมีจี้เอาที่มาปုံเนี่ยส่วนเนี่ยไม่อยากเอาสรุปมาจะข่มเนี่ยข่มเนี่ยส่วนตัวโอ้อ่ะดัสโอ้ตัวตัวเราอยู่โอ้ไอ้เชียงเนี่ยดรอปเนี่ยวะเนาะตัวที่ซ้อนเนี่ยพองอ่ะถ้าสรุปเอาสอวะเนาะถ้าตัวปองอ่ะเสร็จวะโอ้ตัวไอ้นัชเชเรนตันตีวะเนาะตะแกมาอ่ะสรุปจอดาโอ้สโลโมชั่นเนี่ยไปเปียวะเนาะก็คือส่วนเจอตัวไอ้ดีป่าวอ่ะก็ไม่เห็นเลยอ่ะหลุดไปอ่ะหลุดไปแล้วเจอมาฟิลิชาร์จเทได้แหละแทบไปแล้วทําไมจะตรุอตันมีอ่ะจะหลุดไหลวะเนาะหลุดไหลมั้ยส่วนแล้วตัวไอ้กองเนี่ยไม่เห็นเลยเนาะไม่เห็นแล้วไม่ตัวฉะลงไม่อยากสรุปไอ้ใจตัวป่าวอ่ะเนี่ยปิดเลยมั้ยวะเนาะเดี๋ยวเราทักขึ้นอ่ะไอ้ปิดอ่ะปิดอ่ะตัวเปียเนี่ยตัวละตัวมันไม่ดีขึ้นอ่ะวะเนาะอ่ะส่วนเจอตัวป่าวอ่ะเนี่ยปิดได้ดีฉะๆเราย้ายได้วะเนาะကြည့်လိုက်ပါတော့ပြလိုက်ပြီဆိုတော့သူ့ရဲ့ပေါင်ကဘယ်လိုမျိုးလဲဆိုတော့ဒီတခြားဟာလေအမွှေးရတက်သွားပြီပဲဘေးရဟာလေမထီဘူးပေါ့နော်ဒီကောင်းဆိုတကောင်လေးကိုပဲတာဂတ်ထားပြီးချရပါတော့အဲဆိုရင်ထပ်ပြရပါတော့ဘာလို့ကြောင့်နာဖီလီရှာရွေးလာဆိုတော့အဆူဆုံးပဲနေအတန်အဆူဆုံးဆိုတော့သူတော်တော်ကြီးလိုက်ချင်နေပြီပေါ့ဆိုတော့အမသူပြစ်တော့မယ်ဆိုရင်တော့တကောင်လုံးငုတ်ပြီးတော့ဘာကြီးကတကောင်လေးပဲပေါ့နော်တကောင်လေးပဲပြီးတော့သူကဒီမှန်နေမဟုတ်ဘူးပေါ့နော်ဘလော့တွေချားရမယ်ဆိုရင်သူမြင်ရတယ်ပေါ့နော်ဒါကြောင့်ကျွန်တော်ဘလော့လေးနည်းနည်းကားလိုက်မယ်ဆိုတော့အခုဆိုရင်ကျွန်တော်ဒီဟာတွေကတော့မြေကြီးနဲ့ကားလိုက်ပါတော့ကားပြီးတော့ခြမ်းမှာနှစ်ထပ်တောင်ပေါ့နှစ်ထပ်တောင်ဆိုပေမဲ့သူအခုဒီအတန်လေးကိုဟန်းလို့ရတယ်ပေါ့နော်ပြီးရင်ပြစ်လိုက်ပါတော့သူဒီဘလော့တွေကားရတော့မှပြစ်လို့ရတယ်ပေါ့နော်ဒါပေမဲ့သူအကောင်တွေအများကြီးတော့ဒါမဲ့ထိမအောင်တစ်ကောင်တည်းပဲထိတာပေါ့နော်ဆိုတော့ဒီကျွန်တော်ပြောတဲ့ဒီ snatch shot ကတော့ဒီလောက်ပဲပေါ့နော်ဒီ water ကြီးကိုသူ့ရဲ့ပေါင်အတရတကယ်လည်းမိုက်တယ်ပေါ့နော်ပြီးတော့ဒီဟာက java snatch shot ပေါ့နော်ဘာလို့မှဆိုရင်လေဒီ beta ပေါ့နော် beta version အသစ်တစ်ခုထွက်လာတယ်အမှလည်းဒါတွေပါတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီ video ကတော့လောက်ပဲပေါ့နော်နောက် video ကြမှာပြန်တွေ့ကြပါ